မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာမိတ်ဆွေတို့ကိုကျွန်တော် Facebook နဲ့ပတ်သက်ပြီးတော့ဘူးတူတာလေးတစ်ခုမျှဝေမှာဖြစ်ပါတယ်အဲ့ဒါတော့မိတ်ဆွေတို့တကယ်ချင်းတွေ့ကြတဲ့အခါ Facebook account ပေးပါမင်းမ Facebook သုံးလား Facebook account ရှိလားဆိုရင်ကျွန်တော်တို့အဲ့လိုမျိုးမေးထက်လေးရှိပါတယ်ခင်ဗျာအဲ့ဒီခါမှာကျွန်တော်တို့က Facebook account ကို QR code ကလေးနဲ့ကျွန်တော်တို့သူ့ကိုလွယ်လွယ်ကူကူကိုယ့်ရဲ့ Facebook account QR code ကလေးကိုပေးလို့ရပါတယ်အဲ့ဒါကိုဘယ်လိုလုပ်ရမလဲဆိုတာမိတ်ဆွေတို့ဒီကနေ့ကျွန်တော်မျှဝေသွားမှာဖြစ်ပါတယ်ခင်ဗျာပထမဦးစွာကျွန်တော်တို့ Facebook application ကိုဝင်ရမှာဖြစ်ပါတယ် Facebook application တွေကိုဝင်လိုက်ပါခင်ဗျာဟုတ်ကဲ့ကျွန်တော် Facebook page နဲ့နမူနာပြမှာဖြစ်ပါတယ် Facebook page ဖြစ်စေ profile ဖြစ်စေကျွန်တော်တို့ပြုလုပ်လို့ရပါတယ်ခင်ဗျာဒီမှန်ဘလူး search box နေရာလေးထဲမှာကျွန်တော်တို့က QR scan လို့ရိုက်လိုက်ပါခင်ဗျာ QR scan လို့ပဲရှာ QR code ပဲရှာရပါတယ်မိတ်ဆွေတို့ profile မှာဆိုရင်တော့ QR code ဆိုပြီးတော့ရိုက်ရှာပါ page မှာဆိုရင်တော့ QR scan လို့ရိုက်ရှာရင်ပို့အဆင်ပြေပါတယ်ခင်ဗျာဟုတ်ကဲ့ဒါဆိုရင်ဒီပုံစံမျိုးတွေ့ရမှာဖြစ်ပါတယ်ဒီ QR code နေရာကိုဝင်လိုက်ပါဟုတ်ကဲ့ခင်ဗျာဒါဆိုရင်ဒီနေရာမှာ my code ဆိုတာရှိပါတယ်အဲ့ဒီ my code ဆိုတဲ့နေရာလေးကိုမိတ်ဆွေဝင်ရမှာဖြစ်ပါတယ်ဒါကျွန်တော်စာမျက်နှာရဲ့ QR code ဖြစ်ပါတယ်ဒါကိုကျွန်တော်တို့ share လုပ်ရတယ်လို့ပဲဖုန်းထဲကို save ထားလို့ရပါတယ် save button လေးကိုနှိပ်လိုက်မှာဖြစ်ပါတယ်ဒါဆိုလို့ရှိရင် gallery ထဲမှာ save ဖြစ်သွားပါပြီဒီပေါ်က scanner နဲ့ကျွန်တော်စောစောက gallery မှာ save ထားတဲ့ QR code ကိုကျွန်တော် scan ဖတ်ကြည့်မှာဖြစ်ပါတယ် gallery ထဲမှာ download လုပ်ထားတဲ့ QR code ကိုရွေးလိုက်ပါ QR code ကို scan ဖတ်လိုက်ရင်လွယ်ကူစွာနဲ့ကျွန်တော်စာမျက်နှာကိုတွေ့ရမှာဖြစ်ပါတယ်ဖုန်းမှာ original ပါလာတဲ့ scanner နဲ့လည်းကျွန်တော်တို့ QR code ကိုဖတ်လို့ရပါတယ်ခင်ဗျာဟုတ်ကဲ့ဒီကနေ့ဖို့မိတ်ဆွေတို့ရဲ့ profile ကိုဖြစ်စေ Facebook page ကိုဖြစ်စေ QR code ကလေးလုပ်ပြီးတော့မိတ်ဆွေတို့ရဲ့တငယ်ချင်းများကိုအလွယ်တကူပေးပို့လို့ရမယ့် niche နဲ့ကိုမျှဝေတင်ဆက်လိုက်ရပါတယ်ခင်ဗျာဒီဗီဒီယိုကိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ